မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာစက်တီရာစုဤရင်ကျေးသောလူကဘာကြီးတွင်အင်အားနည်းသောအိမ်နီးချင်းနိုင်ငံတစ်ခုအားလက်နက်အားကိုဖြင့်ဝင်ရောက်ကျူးကျော်တိုက်ခိုက်လိုက်ခြင်းကြောင့်ကြီးနိုင်ငံချင်းဒေါ်ရင်းဝါဒကိုကျင့်သုံးနေသူများရှိနေစေဖြစ်ကြောင်းရုရှားခေါင်းဆောင်ဗလာဒီမာပူတင်မှဖေဖော်ဝါရီလ24ရက်နေ့အာရုံချင်းချိန်တွင်ထုတ်ဖော်ပြသလိုက်ပြီးဖြစ်သည်ယူကရိန်းနယ်စပ်ဒေသများတွင်တပ်အင်အား3,900ခန့်ချထားပြီးဖြစ်တော်လဲချင်းချောက်ယုံတသက်ထက်မပိုပူတင်သည်ထိုမြတ်သည့်မယူရဲ့ဆန်လိမ့်မည်မဟုတ်ဟုတွေးဝေးမိန်မောနေသူများအားဒုတိယကဘာစစ်ကြီးအပြီးပထမဆုံးအကြိမ်ကြီးရည်လေးစစ်ရင်အားအပြည့်သုံးကကျူးကျော်ပြလိုက်ခြင်းဖြင့်တွေးဝေးမိန်မောနေသောကဘာကြီးကိုလှုံ့နှိုးပြလိုက်လေသည်ယခင်ကပူတင်သည်ဒေါနက်စ်နှင့်လူဟန်စ်တို့ကိုသိမ်းပိုက်နိုင်ုံဖြင့်ဂျေနဲလိမ့်မည်ဟုယူဆနေမှုများကိုရိုက်ချိုးပြခဲ့ပြီးလည်းဖြစ်သည်နောက်ထပ်အာနာရှင်နိုင်ငံဖြစ်သည့်တရုတ်က၎င်းတို့အချင်းချင်းတိုက်ကြသေးကြသဘောမျိုးဖြင့်စောင့်ကြည့်နေမည်ဖြစ်ပြီးအချိန်ဤကောင်းသည်ဟုတွက်ဆလာနိုင်သည့်အချိန်တွင်ထိုင်ဝမ်ကိုလက်ဦးမှုယူကာသိမ်းပိုက်လာနိုင်ပေသည်တစ်ဖက်ကလည်းပူတင်သည်မိမိတို့ဘက်လှည့်လာနိုင်သည်ဟုတွက်ဆနေကြမည်မြောက်ကိုရီးယားသည်လည်းတောင်ကိုရီးယားအားရန်စကျူးကျော်လာနိုင်သည့်အရေးကိုအားလုံးကတွက်ဆထားကြပြီးဖြစ်သည်ပူတင်သည်တရုတ်တို့အားလေးစားသမှုပြသည့်အနေဖြင့်ဘေကျင်းဆောင်ရသည့်အိုလံပစ်အပြီးထိစောင့်ပေးကြရရှာသည်ဟုပြော၍ရနိုင်ပေသည်ပူတင်၏လုပ်ရည်သည်ကြီးနိုင်ငံချင်းအနိုင်ကျင့်တသက်တာဖြစ်ပြီးမဆိုင်သူမကက်နဲ့မင်းတို့မိမတွေမုတ်ဆိုးမှဖြစ်ကုန်မဲ့သဘောမျိုးဆန်ဆန်ပင်အနောက်နိုင်ငံများကို၎င်းလက်ဝဲရှိနျူကလ িয়ার လက်နက်များနဲ့ဝေယမ်းကကျိမ်းမောင်းနေပြန်သည်ယခုအရေးတွင်ပူတင်သည်ဆက်လက်မိုက်တွင်းနက်နေအုံးမည်ဆိုလျင်ကြာဆုံးကဲ့သို့ဆက်ရောက်ပေတော့မည်ရုရှား၏စီးပွားရေးနှင့်လူမှုအဆောက်အအုံများရိုက်ရိုက်လာပေတော့မည်ထို့အခါတွင်တော့အာနာရှင်ပေါက်ဆများ၏အာကိုအာထာရာတောက်တိုင်ကြီးပြိုလဲသွားပေတော့မည်ပူတင်သည်ယူကရိန်းရှိနာဇီများနဲ့အမျိုးသားရေးဝါဒီများကိုခြေမုံရန်ဟုဆိုကအထူးစစ်စင်ရေးတရက်ဆင်နွှဲမည်ဟုရုံမြင့်တန်ကြားမှစစ်ကြေညာပြီးမိနစ်ပိုင်းအတွင်းမှာပင်ဒုံးကြီးများကခိရဲ့နိုင်ငံတကာလေးစိတ်အနီးတစ်ဝိုက်တွင်ပောက်ကွဲသံများဇက်တိုက်ဆိုသလိုကြားခဲ့ရသည်ရေနယ်နှင့်သဘာဝဓာတ်ငွေဈေးနှုန်းများမှာချက်ချင်းဆိုသလိုဘရန့်ဈေးကွက်တွင်ဒဇီကိုဒေါ်လာ100ကျော်အထိရောက်ရှိသွားခဲ့သည်ကမ္ဘာတစ်ဝှမ်းရှိစတော့ရှယ်ယာဈေးကွက်များလည်းထိုးကျသွားခဲ့သည်အရက်ဖက်လေယာဉ်များအလုံးအနေနဲ့ယူကရိန်းလေကြောင်းပိုင်နက်ကိုရှောင်ရှားကြရန်ညွှန်ကြားချက်များထုတ်ပြန်လာခဲ့သည်ယူကရိန်းနိုင်ငံအတွင်းသေချေပျက်စီးမှုအလုံးအတွက်ရုရှားတနိုင်ငံတည်းသာတာဝန်ယူရမည်ဖြစ်ပြီးမိမိတို့မှမဟာမိတ်များနဲ့အတူဒဇိုဒဇီးတဲ့ပြတ်သားစွာတုံ့ပြန်သွားမည်ဟုအမေရိကန်သမ္မတဘိုင်ဒန်မှပြောလာသည်ယူကရိန်းမှာမူမိမိတို့ဘက်မှအလျှော့ပေးမည်မဟုတ်ဘဲဥရောပနှင့်ကမ္ဘာကြီးတစ်ခုလုံး၏အနာဂတ်ပေါ်အန္တရာယ်ကျရောက်လာပြီဖြစ်၍နိုင်ငံတကာအနေနဲ့ချက်ချင်းလက်ငင်းတုံ့ပြန်ရမည်ဟုတောင်းဆိုလိုက်သည်မိမိတို့နည်းမြေအားတလက်မမှပေးစရာမလိုသည့်အပြစ်ခက်ရစဲရေးအတွက်ဝင်ရောက်ညှိနှိုင်းပေးခြင်းမျိုးသာလက်ခံမည်ကြံရများကိုထည့်ပင်မစင်စားဟုယူကရိန်းနိုင်ငံသားရဲ့ဝန်ကြီးကရဲရဲတောက်ပြောဆိုသွားခဲ့သည်ကိယက်မျိုးတော်တွင်တော့ယခုအချိန်ထိအသွားလာမပြတ်ရှိနေကြဆဲဟုသိရသည်ရုရှားသည်၎င်းတို့ရှိနီးပြူဟာမြောက်တပ်မပေါင်း130ကိုထုံနှုတ်သုံးဆွဲလာပြီးတန်ချက်ကကားများသည်လည်းရှေ့ပြေးအဖြစ်တောင်ပိုင်းရှိခရိုင်းမီးယားမြောက်ပိုင်းရှိဘဲလာရုစ်နှင့်အရှေ့ချမ်းရှိရုရှားဘက်ချမ်းမှာအလုံးအင်းနဲ့လိမ့်ဝင်လာနေပြီဖြစ်သည်လက်ရှိတွင်ချာနိုဘိုင်းနျူကလ িয়ার ဆက်ယုံကြီးရှိရာဒေသကိုယူကရိန်းလက်လွတ်လိုက်ရပြီဖြစ်သည်အနောက်တိုင်းရှိစည်ရေးကျွမ်းကျင်သူများကမူပင်စာပုံစံထုတ်စစ်ကြီးအဖြစ်နှစ်ဖက်ညက်တိုက်လိမ့်မည်ဟုတွက်ဆနေကြသည်ထို့အတွက်အရှိဘက်ဒွန်ဘတ်စ်ဒေသတဝိုက်ရှိယူကရိန်းတပ်များကိုဝိုင်းပတ်ချေမှုန်းပြီးစုခွာနိုင်သည့်လမ်းကြောင်းကိုနီပါမြစ်ကြောင်းမှပိတ်ဆို့ထားမည်ဖြစ်သည်နောက်ထပ်စစ်ကြောင်းသည်ဘဲလာရုစ်မှနေ၍နေကြာနှင့်140ကီလိုမီတာသာကွာဝေးသည့်ကိယက်မြို့တော်သို့ခြိတက်လာကြမည်ဖြစ်သည်ပူတင်သည်မည်သည့်အတိုင်းအတာထိတိုက်ခိုက်သွားမည်ကိုတဲတဲကွက်ကွက်မသိရသေးတော့လေအနောက်တိုင်းနိုင်ငံများ၏ပြင်းထန်သောစီးပွားရေးပိတ်ဆို့မှုဒဏ်ကိုခံကြရမည်ဖြစ်သည်ရုရှားတပ်များယူကရိန်းမှပြန်ဆုတ်သွားသည့်တိုင်ဆက်လက်ရှိနေအောင်မည်ဖြစ်ပြီးရုရှားနိုင်ငံသားများကထို့သောရေရှည်စစ်ပွဲကြီးဆင်နွှဲနေခြင်းသည်မိမိတို့အကျိုးပြတ်သုံးဖို့သာရှိသည်ကိုသိမြင်လာကြသည့်အပြင်မိမိတို့နှင့်ညီရင်းကိုလိုနေထိုင်ခဲ့ကြသောယူကရိန်းနိုင်ငံသားများအပေါ်နိုင်ထက်ကလူပြုတ်ချင်နေမည်ကိုလည်းမလိုလားကြပေ။ဤသည်ကိုချိုတင်တွက်ဆထားပြီးဖြစ်သည့်ပူတင်သည်ရုရှားသည်ယူကရိန်းအားတိုက်ခိုက်ခြင်းမဟုတ်မိမိတို့သည်အမေရိကန်နှင့်နယ်နိမိတ်ထိစပ်လာနေမှုကိုချိုတင်လက်ဦးမှုယူကာတုံ့ပြန်ရခြင်းဟုလိန်ညာဝါဒဖြန့်နေပြီဖြစ်သည်သို့သောပူတင်အတွက်ပြဿနာမှာယူကရိန်းနယ်မြေများကိုသိမ်းပိုက်လာနိုင်လေလေယခင်ဆိုဗီယက်အုပ်စုဝင်နေတိုးအဖွဲ့ဝင်နိုင်ငံများရှိတည့်ရင်အားလုံးရင်ဖြတ်ချက်ထားပြီးဖြစ်သောနေတိုးတပ်ဖွဲ့များနဲ့တွားရောက်ထိစပ်လာနေမည်အရေးပင်ဖြစ်သည်လက်ရှိတွင်ရုရှားနိုင်ငံတွင်စိန့်ပီတာစဘတ်အပါအဝင်မြို့ကြီးပေါင်း50ကျော်တွင်စစ်ဆန့်ကျင်ရေးဆန္ဒပြပွဲကြီးများဖြစ်ပွားလျက်ရှိနေပြီးယာပေါင်းများစွာဖမ်းဆီးခံခဲ့ရသည်ဟုသိရသည်နေတိုးတပ်များကယူကရိန်းဘက်မှဝင်ရောက်တိုက်ခိုက်ပေးမည်တော့မဟုတ်ပေဤသည်ကလည်းယူကလ িয়ার အင်အားကြီးနိုင်ငံအချင်းချင်းထိတ်တိုက်တွေ့လာမည့်အရေးကိုရှောင်ရှားလိုရပင်ဖြစ်သည်ယခုပင်
Ukraine sebuah di, udin dua orang pandiga jenis itu jang, nampak dua tweet dengan opini mian dua, lagang apa, siapa yang ada nyawa senja bijam ini mahupun, coba lada tweet dengan lulu di, udin lihat dua sonten bijam lalai mihu, ekonomi magazine ini dah gede, anak seno di, mayu ya sendu mian pijaya, lagang lu dua orang, tapos sena dekku lepian ocho kuen ya ni jengah ben, itu mian nyengah mu ya lalai mahupun di go, udin ada di bijalai bijadi. Todo, yang masih pisau ngaji lidan ini kongjo sujo ko, mereka orang itu ramah, songpian lupa yang kau yang ni jendi. Ido mian dia mian tamu masih do luya lepik di mahuk bala. Todo ye ko kengkau ni jadi pisau mian ko le, lagau ini lepas ini mian ko, ni ane tuan yang ni pansi tapian ni jadi. Tapi ko, todo tuan sasa pungsan mian pin, sih sih ojo tua ye yang ni lo, kena tapiu da, nausu ni tuan mian hudo tuan pin, ini bumbi paya ini do kedo, longsor mian mai maya jadi mian. ไม่เอาไหนดีชีนี่มันเฮลี่ตีย์ท่าตัวเลี้ยงบ่ตัวจะตัวไปเลยมีทุกข์ขาดเว้ยมีมีรูปว่ามีอีโดมีบ่งที่ใครลามีสูดีกูก็แล้วก็ท้าวแค่เนี่ยจะดูมีมาด้วยมีจะไปหรอไม่เอาไหนดีเลยปูเด้งก็ตัวมาหูมีมีนายงานทำมีกูปงเจ้ใจใครยังเสียใครเนี่ยดูพี่ดีเจ้าคู่ค่ะท้ายเนี่ยจะเนี่ยกันเนี่ยตัวแกอาพี่เนี่ยด้วยสีนั่นแม่คงเทิดากูเนี่ยจะได้ปงเจ้ใจใครเขิดดีหูยี่เป็นจะเรียกมีกูสูจังไรด้าจะเรียกท่านามาพอบยาลากันด
တွင်၎င်းကြောင့်နိုင်ငံတွင်အဖြစ်ခက်ရစေးရဖော်ဆောင်နိုင်ခဲ့သည်ဆိုကာအဆက်ကင်းမဲ့စွာပြောခဲ့ဘူးသည့်ဟွန်ဆန်သည်လည်းဖနွားမဲ့သို့အလဲအပဲရောက်ရှိလာသောမလေးရှားဝန်ကြီးချုပ်နှင့်အတူပူးတွဲ၍စစ်ကောင်စီအားအာဆီယံအချက်၅ချက်ကိုအချိန်နှင့်တပြေးညီထိထိရောက်ရောက်အကောင့်ထဲပေါ်ပေးရန်တောင်းဆိုခဲ့ပြန်သည်ပြည်သူတို့၏ခုခံတွန်းလှန်ချက်မုတ်ချအောင်ရမည်